ရဲ့ဂျန်ချင်းကြီးဆိုင်ခွဲမှာဘယ်သူမှမပောက်ဘူးသေးတယ် iPad 11ချက်ပေါက်သွားပြီတဲ့ဒီနေ့ကတော့ကန်တူးရှင်ရဲ့အတွက်ဆွလက်ဆောင်လေးလာပေးရပဲဖြစ်ပါတယ်ဟုတ်အန်ဒီမင်္ဂလာပါရှင်လာပါခင်ဗျာအရင်ဆုံးနေအန်ဒီနာမည်လေးနဲ့မိတ်ဆက်ပေးပါလားအနည်းကတော့ဝင်းချို့ဟုတ်ဘယ်ကနေလာကတ်တာလဲမသိဘူးငါလန်းမတော့နီးနီးလေးပေါ့နော်ဟုတ်အခုလိုလေးဒီစူကြီးပေါက်သွားဆိုတော့ဘယ်လိုခံစားရလဲရှင်ပြောတယ်ဖုံးကလေဘယ်နှလုံးလာကတ်တာလဲတစ်လုံးပဲကတ်တာဟုတ်ကန်ကောင်းတာပေါ့နော်အဲ့ဆိုရင်မှန်မကွဲကိုတစ်ချက်တည်းကတ်ပြီးတော့လေ iPad 11ချက်ပေါက်သွားဆိုတော့remas မှန်မကွဲရဲ့လေဒီလိုခဲချစ်ကန်ဆယ်မိတ်မှာiPhone 16 Pro Max တွေမပုတ်နီယိုတွေ iPad 11ချက်နေဒီလိုစူကြီးတွေရှိနေတော့လေနောက်ထပ်ကတ်မဲ့သူတွေရောစကားလေးတစ်ခွန်းလောက်ပြောပေးပါလားရှင်ဟုတ်လာပြီးတော့ကတ်လို့ရှိရင်ကန်ထူးနိုင်ပါတယ်လို့ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်နောက်ထပ်ကန်ထူးရှိဖြစ်နိုင်မဲ့ခွင့်ရေးလေးကအားလုံးမှာရှိရမို့လို့အခုပဲနီးစက် remas corner remas dealer နဲ့ remas brand shop ဆိုင်ရဲတဲ့မှာမှန်မကွဲကရင်နဲ့ခဲချစ်ကန်ဆယ်လိုက်တော့နော်